မင်္ဂလာပါရှင်တခင်ရှုနာမတော်များနိုင်နှုတ်ခွန်းဆက်တာပါလေကျမနာမည်မင်းနမဦးစွာဖျားတခင်ရဲ့ကျေးဇူးတော်ဂုဏ်တော်ကိုချီးမွမ်းပါလေကောင်းကင်တန်တာမှာစုကြပါစို့ဆိုတဲ့ကောင်းခြင်းနဲ့အနေငယ်ဝီငါဆွေးနွေးတော်မှာပါယုံကြည်သူကြီးကိုမန်မန်များရှင်ကျမတို့နောက်ရေးစိတ်ချလုံခြုံရအောင်တန်တာတိုင်တန်မှာငွေစုကြတယ်ဟုတ်အတိုးအဖြစ်အချို့မြတ်ကိုရတယ်နေနော်တန်တာတိုင်မှာစုတယ်ဆိုတာကငွေစုခြင်းတစ်မျိုးတည်းဖြစ်ပါတယ်ဒါပေမဲ့အခုပြောမှာကကောင်းကင်ဘန္တာမှာစုဖို့ဖြစ်ပါတယ်ကောင်းကင်ဘန္တာတိုင်မှာစုတယ်ဆိုတာကအလှငွေပေးခြင်းလားလို့တွေးမိမှာပါအလှငွေပေးခြင်းတစ်မျိုးတည်းတော့မဟုတ်ပါဘူးကောင်းကင်ဘန္တာတိုင်ကဘယ်မှာလဲဘယ်လိုစုမှာလဲကောင်းကင်ဘန္တာတိုင်မှာစုရင်ကောအကျိုးများရမှာလားစားတဲ့မိကွန်းတွေရှိလာမှာပါတကယ်တော့ကောင်းကင်ဘန္တာမှာစူရမှာကကျမတို့ယုံကြည်ခြင်းနာခံလိုက်ချောက်ခြင်းအလှငွေပေးခြင်းအမှုတော်များမှာပါဝင်ယင်းနှိမ့်နှံခြင်းဖြင့်ကောင်းကင်ဘန္တာမှာစူလို့ရပါတယ်ကျမတို့ဘက်ကိုဖတ်ပြမယ်နော်မတ်တဲခန်းကြီး6ပိုင်းနဲ့27အကြောင်းမူကအကျင့်ရနိုင်တင်ဤဘန္တာရှိထိုရတုတင်ဤတင်တို့စိတ်နှလုံးရောက်တတ်၏ဟုတ်ပါတယ်ကျမတို့ငွေပဲနေရာရောက်နေလေအဲ့ဒီငွေရှိတဲ့နေရာကိုကျမတို့စိတ်ကရောက်နေတတ်ပါတယ်ဘုရားသခင်ကကျမတို့စိတ်နှလုံးကိုသူ့စီမှာပဲရှိနေစေခြင်းနဲ့ဒါကြောင့်ကောင်းကင်ဘန္တာမှာစုစေခြင်းတာပါကျမတို့ရဲ့အချိန်ငွေချင်းနဲ့ယုံကြည်စွာနာခံလိုက်လျှောက်ခြင်းအလုံးကိုကောင်းကင်ဘန္တာတိုင်ဖြစ်တဲ့အမှုတော်များမှာတုံ့မီထားရင်ကျမတို့စိတ်ကလည်းကောင်းကင်နိုင်ငံကိုဆွဲလန်းပြီးဘုရားသခင်စီမှာရှိနေပါပါဘုရားသခင်ရဲ့နိုင်ငံတော်ကိုဆွဲလန်းတော်စိတ်ကကျမတို့မှာရှိနေသာရအသက်ရှင်တန်နိုင်တဲ့ဆုလတ်အဖြစ်အကျိုးမြတ်ကိုရရှိမှာပါကျမတို့စိတ်ကလောကအရာမြေကြီးအရာကိုပဲဆွဲလန်းဖို့ဘုရားသခင်အလိုတော်မရှိပါဘူးဒါကြောင့်ကောင်းကင်ဘန္တာမှာစုစည်းချင်တာပါလူလောကအရာကိုစုရင်နောက်ဆုံးလက်ကြီးပလာနဲ့ထွက်သွားရမှာဖြစ်ပါတယ်လောကီစည်းစိမ်ကထာဝရအတက်ကိုမရွေးနိုင်ခဲ့ပါဘူးပေါ်ပြထားတဲ့ကျမ်းပိုင်တွေရှိပါသေးတယ်မာကုအခန်းကြီး8အပိုင်ငယ်36မှ39လူတီးဆက်ကြော်လာကိုအကျဉ့်မဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးနေအဘယ်အကျိုးရှိသနည်းမိမိအသက်ဝိညာဉ်ကိုဘယ်ဥစ္စာနဲ့ရွေးနိုင်သနည်းဒါကြောင့်ကောင်းကင်ဘန္တာမှာပဲစုဖို့ဘုရားရှင်ကတိုက်တွန်းထားပါတယ်ကျမ်းပိုင်တစ်ပုဒ်ကိုဖတ်ပြချင်ပါတယ်မတ်တဲအခန်းကြီး6ပိုင်ငယ်19မှ20တန်ကြီးပူရဖြက်စည်း၍တခိုးထွင်းပေါက်ခိုးယူရာမြေကြီးဘန္တာကိုမစည်းဘူးကြနဲ့တန်ကြီးပူရမဖြက်စည်း၍တခိုးမထွင်းမပေါက်မခိုးယူရာကောင်းကင်ဘန္တာ၌ကောင်းကင်ဘုံ၌ဘန္တာကိုစည်းဘူးကြလုံးကျမ်းချက်အားဖြင့်စုရမယ့်နေရာကိုပြနေပါပြီလောကအရာစီးပွားကိုမရှာရဘူးလို့မဆိုလိုပါဘူးစာဝတ်နေရေးအတွက်လိုအပ်သမျှကိုရှာရမှာပါတို့တော့ချိန်အားလုံးကိုလောကအရာစီးပွားမှာပဲစီးပွားရေးမှာပဲအာယုံဆိုင်နေရမှာမဟုတ်တလို့ကျမတို့စိတ်နှလုံးသားကလည်းလောကအရာမှာပဲအချိန်ပြည့်ရှိမနေစေခြင်းတဲ့တဘောပါမတည်မြဲတော့လောကအရာကိုဦးစားပေးခြင်းတဲ့မိမိစိတ်နှလုံးကိုကောင်းကင်နိုင်ငံကိုယဉ်သိမြုပ်ကောင်းကင်နိုင်ငံမှာယဉ်သိမြုပ်နှံဖို့လိုပါတယ်နောက်ကျမ်းပတ်တစ်ပုဒ်ကိုဖတ်ပြမယ်နော်မာကုခန်းကြီး8ပိုင်းက36-39လူဒီဆက်ကြပါလားကိုအကျဉ်းမဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးရင်အဘယ်အကျိုးရှိသလဲမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနဲ့ရွေးနိုင်သလဲဒီကျမ်းပိုက်အတိုင်းပါပဲကျမတို့အသက်ဝိညာဉ်ရေးကလည်းအရေးကြီးပါတယ်လူလောကခဏအရေးကိုဒီလောက်အရေးတကြီးဖြစ်နေတမလွန်အချင်းကတားပြီးတော့အရေးကြီးပါတယ်မေဆွေလောကအရာပဲစုဖို့မဟုတ်ပါဘူးသာရတည်မြဲတဲ့ကောင်းကင်ဘန္တာမှာစုကြရအောင်နော်ရှိဖို့ဝင်းများကတူတူအသက်တာမှာကောင်းကင်ဘန္တာမှာဘယ်လိုစုဆောင်ကြတဲ့တလဲတစည်းစဆောင်လေးလာပြီးအတူယူကြရအောင်နော်အချိန်ကိုရင်းနှီးမြုပ်နှံတဲ့နှောရဲ့အကြောင်းကိုလေ့လာကြရအောင်သူရဲ့အချိန်တော်တော်များများကိုဖျားရှင်တာမှာရင်းနှီးမြုပ်နှံထားပါတယ်ဖျားရှင်ကမြေကြီးပေါ်မှာလူတွေစူးညင်ခြင်းကိုမြင်ပြီးတုတ်တင်ဖယ်ရှင်းဖို့အကြံတော်ရှိတယ်တို့တော့နောအေးကထာဝရဘုရားရဲ့စိတ်တော်နဲ့တွေ့တော်သူဖြစ်လို့ဘုရားရှင်ကနောအေးကိုတင်ပေါ်ဆောက်ခိုင်းပါတယ်နောအေးကနှစ်ပေါင်း
120တိုင်အောင်ဖခင်ရဲ့စကားကိုနားထောင်ပြီးသူ့ရဲ့အချင်းကိုဖခင်ရဲ့စကားတော်ထဲမှာယဉ်ရင်မြုပ်နှံခဲ့ပါတယ်။သူ့ရဲ့ယဉ်ရင်မြုပ်နှံခြင်းကြောင့်ကဘာကြီးရေလွှမ်းမှုတဲ့အခါအသက်ဘေးကသူနဲ့သူ့ရဲ့မိသားစုလွတ်မြောက်ခဲ့ပါတယ်။နော်အေးကကောင်းကင်ဘန်တော်မှာသူ့ရဲ့အချင်းကိုယုံကြည်ခြင်းဖြင့်စုဆောင်ထားပါတယ်။နော်အေးအချိန်ကိုဒီကဘာမြေကြီးမှာပဲယင်းနှမြုပ်နှံပဲဆိုရင်နော်အေးလည်းအခြားသူများနည်းတူယင်းနှမြုပ်ချင်းခံရမှာဖြစ်ပါတယ်။နော်အေးကအချိန်ကိုကောင်းကင်ဘန်တာမှာပဲယင်းနှမြုပ်နှံလိုက်ခြင်းအပြင်သေဘေးကနေပြီးသူနဲ့တူမီတာစုလွတ်မြောက်ခဲ့ပါတယ်။ဘယ်ချိန်ကြွလာမယ်မမတီတော်လဲဖျားခင်ရဲ့ဂတိတော်ကိုယုံကြည်ပြီးကျမတို့ရဲ့အချိန်နဲ့ယုံကြည်ခြင်းကိုကောင်းကင်ဘန်ထာမှာတူထားသလိုဖျားတစ်စကားကိုနားထောင်ပြီးအမှုတော်များမှာအချိန်ပေးခြင်းဖြင့်ကောင်းကင်ဘန်ထာမှာဆုကြပါစို့။ဒုတိယတစ်ယောက်ကတော့အာရန်ဖြစ်ပါတယ်သူကဖျားသခင်ခေါ်တော်မူတဲ့အခါသူ့ရဲ့ယုံကြည်နာခံလိုက်လျှောက်ခြင်းကိုကောင်းကင်ဘန်တာမှာစုပါတယ်ဘယ်ကိုသွားပြီးဘယ်မှာနေရမှမတည်ပဲဖျားသခင်ကထွက်သွားဆုလို့ထွက်သွားတဲ့အခါမှာသူ့ရဲ့နေရင်းဒေတာဆွေမျိုးသားချင်းနဲ့အသားချနေတဲ့နေရာကိုစွတ်ခဲ့ပါတယ်ဖျားခင်ရဲ့ဂတိတော်ဖြစ်တဲ့လူမျိုးကြီးဖြစ်စေရမယ်နာမကိုကြီးစေမယ်နောက်အာဗျံအပြင်လူမျိုးအပေါင်းတို့ကိုကောင်းကြီးမင်္ဂလာခံစားရမယ်စားတဲ့ဂတိတော်ကိုယုံကြည်နားထောင်ခြင်းဖြင့်ကောင်းကင်ဘန်တာကိုစုပါတယ်ဟေဘဲခန်းဆက်တဲ့ပိုင်ငယ်တဆယ်အကြောင်းမူကားဘုရားသခင်တည်ထောင်ပြုစုတော်မူသောခန့်ခန့်မြဲမြံတော်မျိုးကိုမျှော်လင့်တည်းဘုရားသခင်တည်ထောင်တဲ့ခန့်ခန့်မြဲမြံတော်မျိုးကကောင်းကင်နိုင်ငံကိုဆုလို့ပါတယ်ဒီလိုမမြင်ရသေးတဲ့မျိုးကိုရည်ရွယ်ပြီးကောင်းကင်ဘန်တာမှာဆုပါတယ်နောက်ဂလာတိခန်းကြီး3ပိုင်ငယ်29ခရစ်တော်နဲ့ဆက်ဆိုင်တော်အာဗျာအမျိုးနဲ့ဖြစ်၍ဂတိတော်အမွေခံရာကို၌တည်ကြ၏ခရစ်တော်နဲ့ဆိုင်တော်အမွေကိုမျှော်လင့်ပြီးယုံကြည်နားထောင်ခြင်းဖြင့်ကောင်းကင်ဘန်တာမှာဆုပါတယ်တတရားတယောက်ကတော့မောရှိဖြစ်ပါတယ်သူကအကုဒုပင်ရဲ့တမီးတော်ကမွေးစားခဲ့ပြီးမင်းသားတစ်ယောက်နေဖြင့်နန်းတော်မှာနေခဲ့ရပါတယ်မိမိမင်းသားတို့တတ်အပ်တော်ပညာကိုတင်ခဲ့ပြီးမြစ်မာတော်အစ်စ်တန်းရှိတော်လဲမိခင်ရဲ့ဆူဆုံးမှုကိုနာခံပြီးသူ့ရဲ့စိတ်နှလုံးကဖျားစီမှာပဲရောက်နေပါတယ်။ဟေဘဲခန်းကြီးဆက်တဲ့ပိုင်ငယ်25မှ26အပြစ်ရှိသောကမကုံကိုခဏခန်းစားခြင်းတဲ့ဖျားတခင်ဤလူတို့နှင့်တူညှင်းဆဲခံရခြင်းကတာ၍အလိုရှိတဲ့ဖြင့်၎င်းအကုပိပိဤအစည်းစိမ်တဲ့ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခကိုဒီတာ၍မြတ်သောစည်းစိမ်ဖြစ်သည်ကို၎င်းစိတ်ထင်တဲ့ဖြင့်၎င်းယုံကြည်ခြင်းရှိ၍ဖာရောပင်တမိဖာရောပင်တမိဤသားအရာဟူ၍ခေါ်ဝေါ်ခြင်းအခွင့်ကိုပယ်၏အချားမူကနောင်ရလက်တတ်သောအကျိုးကိုထောက်ဆမျှော်လင့်လျက်နေ၏ယုံကြည်သူများရှင်မောရှိကဖျားသခင်စိတ်ကမ်းတမျှကိုတစ္ဆာရှိရှိနှင့်ထမ်းဆောင်ရင်းသူ့ရဲ့အချင်းကိုနောင်ဖြစ်လက်တတ်အကျိုးကိုမျှော်လင့်ရင်ဖျားသခင်ကိုယုံကြည်ပြီးကောင်းကင်ဘန်တာမှာစုခဲ့ပါတယ်။လူများကလောကီတတ်မှတ်ခြင်းကြောင့်ဘုရားသခင်ရဲ့တရားစီရင်ခြင်းကိုမေ့လျော့နေတတ်ပါတယ်။ဒါပေမဲ့လည်းဘိုးဘေးများကထာဝရအတက်ကိုပဲတောင်းတတွေးချင်ကြပါတယ်။ကျမတို့ရဲ့ငွေကြေးကိုလည်းကောင်းကင်ဘန်တာမှာစုဖို့ခရစ်တော်ကိုယ်တိုင်တုံတင်ထားတဲ့ကျမ်းပိုင်ကိုဖတ်ပြခြင်းပါလေတဲ့။မဿဲခန်းကြီး19ပိုင်းငယ်27ယေရှုကလည်းတင်ဒီစုံလင်ချင်းတို့ရောက်လို့နှင်းတွားလောကိုယ်အစာများကိုရောက်၍စင်ရတာစင်ရတော်သူတို့အားပေးလောတို့ပြုနှင်းကောင်းကင်ဘုံ၌ဗန္တာကိုဆုရလိမ့်မည်စင်ရတာများကိုပေးကမ်းဆွကျခြင်းကလည်းကောင်းကင်ဗန္တာမှာဆုခြင်းဖြစ်ပါတယ်ကျမတို့ရဲ့ငွေကြီးကိုစင်ရတာများကိုတနာတော်စိတ်ဖြင့်ပေးဝေလှူဒန်းခြင်းဖြင့်ကောင်းကင်ဗန္တာမှာဝေဆုနိုင်ပါတယ်အချုပ်အားဖြင့်ကျမတို့ရဲ့ယုံကြည်ခြင်းငွေကြီးလှူဒန်းခြင်းအားဖြင့်ကောင်းကင်ဗန္တာမှာဆုနိုင်ပါတယ်ယုံကြည်သူများကငွေကြီးဆုပြီးကိုယ်တော်နာကိုလိုက်ရင်အကျိုးရမှာလားသိချင်ပါလိမ့်မယ်မဿဲခန်းကြီး19ပိုင်ငယ်29 28အထိ
တို့ကပေသူကကျွန်ုပ်တို့ဒီရှိသမျှကိုဆွ၍ကိုရောနောက်တို့လိုက်ကြပါပြီအဘယ်အကျိုးကိုရကြပါမည်နည်းရှောက်လေတော့ယေရှုကငါမှန်ကန်ဆိုသည်ကအလုံးစုံသောအရာတို့ကိုအသိပြုပြင်သောကာလ၌လူသားသည်ဖုံးရှိသောပလင်တော်ပေါ်မှထိုင်တော်မူသောအခါငါနောက်တို့လိုက်ကြသောတင်တို့သည်တဆနှစ်ခုသောပလင်ပေါ်မှထိုင်နေရင်ဣတရီလာလူ12မျိုးကိုစစ်ကြောစီရင်ရတတ်ဆိုလိုတာကနောက်ဆုံးသောကာလမှာကောင်းကင်နိုင်ငံကိုစိုးစားရမယ်လို့ဆိုလိုပါတယ်။ဖျားတခင်ရဲ့မှုတော်များမှာပေကန်သောအရာကကြောက်ပြတ်သွားမှာတော့မဟုတ်ပါဘူး။ဖျားရှင်ရဲ့တကူထွန်းတောင့်ပြီးဝိညာဉ်ကဲ့တင်ခြင်းအမှုတော်များမှာလည်းယခုအသက်တာရောနောင်လာမယ့်အသက်တာရောအကျိုးရှိတဲ့ယဉ်ထင်းမြုပ်နှံခြင်းဖြစ်တဲ့အကြောင်းအနည်းငယ်ဝေငှလိုက်ပါတယ်။မှန်ကန်သောတမန်တော်ရာရရှိပါစေ။အာမင်။